ကချင်ပြည်နယ်မြစည်နားမြို့မှာဩဂတ်စ်လဒုတိယအပတ်တုန်းက2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးထောက်ခံပွဲနဲ့ကန့်ကွက်ဆန္ဒထုတ်ဖော်တာတွေကိုတရက်ချားစီကျင်းပခဲ့ကြပါတယ်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD အစိုးရလက်ထက်2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ဖို့လွတ်တော်ပြင်ပနဲ့တက်ကြွလှုပ်ရှားသူတွေကဇက်တိုက်ပြင်ဆင်စ조사နေကြတာပါ။တိုင်းဒေသကြီးတွေနဲ့ပြည်내အသီးသီးမှာလည်းပြင်ဆင်ရေးထောက်ခံသူတွေနဲ့ကန့်ကွက်သူတွေကဆန္ဒထုတ်ဖော်ခဲ့ကြပါတယ်။မြကြီးနားမြို့က2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးကြိုးပမ်းနေတာတွေကိုကန့်ကွက်တဲ့သူတွေအနေနဲ့ပုံမှန်59ဆလုံးမပြင်ဆင်ရေးကိုဩဂတ်စ်လ16ရက်နေ့ကလမ်းလျှောက်ဆန္ဒထုတ်ဖော်ခဲ့ကြပါတယ်။ဒီနေ့တို့ဒီနေ့ပွဲရတော့2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ခြင်းကိုဥပဒေနဲ့အညီပေါ့နော်။ပြင်ဆင်ဖို့အတွက်ကျွန်တော်တို့ဆန္ဒဖော်ထုတ်ကြတာဖြစ်တယ်။ဥပဒေနဲ့အညီနော်ဥပဒေနဲ့အညီဆိုတာဒီဖွဲ့စည်းပုံအခြေခံဥပဒေမှာကျွန်တော်တို့ဟိုပြင်ဆင်ရမယ့်အပိုင်းတွေကိုလည်းဥပဒေနဲ့ဘယ်အပိုက်ဘယ်အပိုက်ဆိုတာပါရှိပါတယ်နော်အဲ့ပုံမှန်433တို့434 435တို့စသည်ဖြင့်ဒီအတိုင်းပဲပြင်ဆင်စေလို့ပါတယ်နော်ဘာလို့ဖွဲ့စည်းပုံအခြေခံဥပဒေဆိုတာအချိန်တစ်ခုယူလာပြီးမှနော်အသိပညာရှင်အတတ်ပညာရှင်ပြည်သူပြည်သားအားလုံးကလည်းနောက်ဆုံးသဘောတူပါတယ်ဆိုပြီးတော့ဆောင်ရွက်ခဲ့တဲ့အရာတစ်ခုဖြစ်တဲ့အတွက်နော်အာဒါကိုလက်လွတ်စပယ်ပေါ့နော်ဖြစ်ကျင်တာတွေယူရဲကိုအခုချိန်မှာသွားလှုပ်လိုက်တာမဟုတ်ပဲနဲ့ဖြစ်နိုင်တာနဲ့ဖြစ်တင်တာကိုရွေးချယ်ပြီးမှဒါကောင်းကောင်းမွန်မွန်နဲ့ဒါပြင်ဆင်သွားတာကိုပဲပေါ့နော်လှုပ်ဆောင်သွားတာကိုပဲကျွန်တော်တို့ကအလိုရှိပါတယ်အဲ့ဒီဆန္ဒထုတ်ဖော်ပွဲမှာအမျိုးသားလုံခြုံရေးအတွက်ပုံမှန်59ဆလုံးကိုမပြင်ဆင်ရေးအဓိကတောင်းဆိုခဲ့ကြတာပါဆိုတော့ပုံမှန်59ဆလုံးဆိုတာဘာလဲဒါတော့ဖွဲ့စည်းပုံအခြေခံဥပဒေထဲမှာအခန်း3နိုင်ငံတော်အကြီးအကဲဆိုတဲ့ခေါင်းစဉ်အောက်မှာပါတာဖြစ်ပါတယ်။မိမိကိုယ်တိုင်တော်၎င်းမိမိရဲ့မိဘတပါးပါတော်၎င်းမိမိရဲ့ဇနီးဒါမှမဟုတ်ခင်မွန်းတော်၎င်းမိမိရဲ့တရားဝင်သားသမီးတူဦးဦးကတော်၎င်းတရားဝင်သားသမီးတူဦးရဲ့ဇနီးဒါမှမဟုတ်ခင်မွန်းတော်၎င်းနိုင်ငံသားအစိုးရရဲ့ကျေးဇူးသစ္စာတော်ကိုခံယူဆောင်ရှောက်ရိုသေသူဒါမှမဟုတ်နိုင်ငံသားအစိုးရရဲ့လက်အောက်ခံဖြစ်သူဒါမှမဟုတ်ရင်လည်းတိုင်းတစ်ပါးရဲ့နိုင်ငံသားဖြစ်သူများမဖြစ်စေရအဲ့လိုလူတွေဟာနိုင်ငံသားအစိုးရရဲ့လက်အောက်ခံဖြစ်သူတော်၎င်းတိုင်းတစ်ပါးရဲ့နိုင်ငံသားတော်၎င်းခံစားရသောအခွင့်အရေးများနဲ့ကျေးဇူးခံစားခွင့်များခံစားနိုင်ခွင့်ရှိသူများမဖြစ်စေရလို့ရေးသားထားပါတယ်ဩဂတ်စ်လ16ရက်နေ့ကကျင်းပတဲ့ဒီဆန္ဒထုတ်ဖော်ပွဲမှာတခြားပုံမှန်တွေကိုပြင်ဆင်ပေးဖို့လည်းတောင်းဆိုထားပါတယ်ဒါကတော့ပြည်ထောင်စုအစိုးရရဲ့အုပ်ချုပ်မှုအခွင့်အာဏာနဲ့ဆိုင်တဲ့ပုံမှန်ပါဒါတွေကိုလည်းပြင်ဆင်ပေးဖို့မြစ်ချနာမြို့မှာတောင်းဆိုခဲ့ကြပါတယ်အခုမြင်နေရတာကတော့ဩဂတ်စ်လ15ရက်နေ့ကကျင်းပခဲ့တဲ့2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးကြိုးပမ်းနေတာတွေကိုထောက်ခံကြောင်းဆန္ဒထုတ်ဖော်တဲ့မြင်ကွင်းပဲဖြစ်ပါတယ်ဒီ2008အခြေခံဥပဒေကြောင့်ကျွန်တော်တို့ပြည်သူလူထုတွေဒုက္ခတွေလည်းအများကြီးရောက်ခဲ့ကြပြီဒါတော့ဒီဟာကိုပြုပြင်နိုင်မှကျွန်တော်တို့ကလွတ်လပ်တဲ့ပြည်သူဘဝနောက်ပြီးတော့ပြည်သူလူထုရဲ့လုံခြုံရေးအားလုံးလုံခြုံမှုတွေကိုအစဒီဥပဒေပြင်မှရလိမ့်မယ်။နောက်ငြိမ်းချမ်းရေးကလည်းဒီ2008ဖွဲ့စည်းပုံပြင်မှပဲ NCA လက်မှတ်ထိုးကြမယ်လို့ကကျွန်တော်မျှော်လင့်ပါတယ်။ဖွဲ့စည်းပုံမပြင်ဘူးဆိုရင်တော့ဒီနိုင်ငံမှာမွေးဖွားတဲ့လူတွေဟာဒီဖွဲ့စည်းပုံရဲ့ဟိုတတ်မှတ်ထားတဲ့ကျွန်တော်တို့စစ်ကြုံဘဝမှာပဲနေနေရမှာလို့တွေးထုတ်ရပါတယ်။စစ်သားတပိုင်းရေးပါဝင်တဲ့ဖွဲ့စည်းပုံကစစ်သားရင်စစ်သားဥပဒေပဲဖြစ်ပါလိမ့်မယ်ပြည်သူလူထုရင်ပြည်သူလူထုဥပဒေဖြစ်လိမ့်မယ်အဲ့တော့တပ်မတော်သားတွေရေးတဲ့တပ်မတော်ဥပဒေဟာပြည်သူလူထုကိုကိုယ်စားမပြုပါဘူးအဲ့တော့တပ်မတော်သားတွေကိုယ်တိုင်ကတော့တပ်မတော်သားရဲ့ကိုယ်စားလှယ်တွေဖြစ်ပါရဲ့လားဆိုတော့ပြည်သူလူပါတဲ့အဲ့တော့နေစတဲ့နယ်မှာနိုင်ငံတော်ကနေပြီးတော့ကာကွယ်ရေးဥပဒေချုပ်ကနိုင်ငံတော်တမရရဲ့အောက်မှာနေထိုင်ရတာကိုနိုင်ငံဒီမိုကရေစီနိုင်ငံတိုင်းမှာတွေ့ရပါတယ်အဲ့တော့ဒီမိုကရေစီနိုင်ငံမှာတမရသည်နိုင်ငံအထုထက်ဖြစ်ပါတယ်အဲ့ဒီအထုထက်ရဲ့အောက်မှာကာကွယ်ဝင်ကြီးတွေရှိပါတယ်ဒုတိယကာကွယ်ဝင်ကြီးတွေရှိပါတယ်အဲ့ဒီဒုတိယကာကွယ်ဝင်ကြီးတွေအောက်မှာမှလာတဲ့ကာကွယ်ဦးစီးချုပ်ကနေရပါတယ်အခုမြန်မာနိုင်ငံမှာကာကွယ်ဦးစီးချုပ်နဲ့တမနာနဲ့ညီမျှနေတာဖြစ်နေတယ်ဒါမျိုးအချက်တွေကပြင်ရမယ်လို့ဥပမာနဲ့တကူမေးတဲ့အတွက်ကျွန်တော်ဖြေရှင်းဖြစ်ပါတယ်ကန့်ကွက်ဆန္ဒထုတ်ဖော်ပွဲတွေထောက်ခံဆန္ဒထုတ်ဖော်ပွဲတွေအားလုံးဟာတိုင်းနဲ့ပြည်နဲ့အသီးသီးမှာရှိတဲ့တခြားသောနိုင်ငံရေးပါတီတွေတခြားသောတိုင်းသားပါတီတွေရဲ့သဘောထားနဲ့ပူးပေါင်းပါဝင်မှုတွေမပါဘဲပါတီကြီးနှစ်ပါတီဖြစ်တဲ့ USDP ပါတီနဲ့ NLD ပါတီတို့ကပဲဥဆောင်ပြီးလှုပ်ဆောင်နေတာမျိုးတွေဖြစ်နေတယ်လို့တခြားနိုင်ငံရေးပါတီတွေကထောက်ပြထားကြပါတယ်။လွတ်တော်အတွင်းမှာအခြေခံဥပဒေပြင်ဆင်ရေးကြိုးပမ်းနေရမှာပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီနဲ့တမရတော်ကူစလေတွေကတောက်လျှောက်ကန့်ကွက်ခဲ့ကြတာပါဥပဒေပြင်ဆင်ရေးကော်မတီဖွဲ့တာကအစပြင်ဆင်ဖို့လှုပ်ဆောင်နေတာတွေအလုံးနီးပါးဟာဥပဒေပါပြဋ္ဌာန်းချက်တွေနဲ့မကိုက်ညီကြောင်း
ဥရေပေါင်းတဲကလှုပ်ဆောင်တင်ကြောင်းစသဖြင့်တောက်လျှောက်ထောက်ပြကန့်ကွက်နေကြတာပါ2008ဖွဲ့စည်းပုံပြင်ဆင်ရေးပူပေါင်းကော်မတီဖွဲ့စည်းဆောင်ရွက်ခြင်းဟာဖွဲ့စည်းပုံအခြေခံဥပဒေပါအခန်းစနစ်နဲ့ကိုက်ညီမှုမရှိကြောင်းတမရတော်ကုစလဲတွေကထောက်ပြကန့်ကွက်ခဲ့ကြပါတယ်တမရတော်တွေအနေနဲ့ပြည်ထောင်စုလွှတ်တော်ရဲ့ဆုံးဖြတ်ချက်ကိုလေးစားလိုက်နာတာကြောင့်ကန့်ကွက်နေကြပေမဲ့ပါဝင်တက်ရောက်ခဲ့ခြင်းဖြစ်ကြောင်းလည်းထောက်လျှောက်သဘောထားမှတ်ချက်တွေပေးခဲ့ကြပါတယ်ဒါပေမဲ့တက်မတော်သားကိုယ်စားလှယ်တွေအနေနဲ့ပြင်ဆင်ဖို့အဆိုပြုချက်တင်သွင်းတာမျိုးသဘောထားမှတ်ချက်ပြုတာမျိုးတွေဆောင်ရွက်ခဲ့တာမျိုးမရှိဘူးလို့လည်းဆိုပါတယ်။ဥပဒေပြင်ဆင်ရေးလွတ်တော်အတွင်းမဲခွဲဆုံးဖြတ်ပြီးကန့်ကွက်သူတွေရှုံနိမ့်ခဲ့တာကြောင့်2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးပူပေါင်းကော်မတီဖွဲ့နိုင်ခဲ့ပြီးကော်မတီရဲ့အစီရင်ခံစာကလည်းပြီးခဲ့တဲ့ဇူလိုင်လမှာပြည်ထောင်စုလွတ်တော်ကိုတင်သွင်းလိုက်တာပဲဖြစ်ပါတယ်။ကချင်နိုင်ငံရေးပါတီတစ်ခုဖြစ်တဲ့ကချင်ပြည်သူပါတီ KSPP အနေနဲ့လည်း2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးနဲ့ပတ်သက်ပြီးသူတို့ရဲ့သဘောထားကိုအခုလိုမျိုးမှတ်ချက်ပေးပါတယ်။အခုကိုအရလည်းကျွန်တော်လုံဆောင်ချက်ဖြစ်ပါတယ်။ဒီ2008ဖွဲ့စည်းပုံကိုပြင်ဖို့ဆိုတာကတော့ပြင်ဖို့တော့လိုတယ်။ဒီပြင်ပုံပြင်နည်းပုံမှာလည်းနည်းနည်းမူတည်မယ်။ပြင်ပုံပြင်နည်းဆိုတာကဒီ TikTok ဒီသမ္မတနဲ့TikTok မဖြစ်ဘူးပေါ့အဓိကတော့နော်အဲ့ဒါဟိုနော်ဘယ်မှာကြံ့ခိုင်ပါတီနဲ့ဒီ NLD TikTok မဖြစ်ဘူးဒီပါတီကြီးနှစ်ခုလည်းတော်တော်လေးကိုနော်ထိလဲရှာလဲပေါ့နော်အဲ့ဒီအနေထားမျိုးတွေ့ရတယ်လေပုံမှန်တွေကိုပြင်တဲ့နေရာမှာပေါ့လေညင်ညင်နိုင်နိုင်နဲ့အဲပြင်ဖို့တော့လိုမယ်အခါလေဟိုအားလုံးအဲဟိုစာ shop ပြင်တဲ့ solution အဟိုကန့်ကွက်ဒီကကန့်ကွက်အဲ့လိုကန့်ကွက်လာလို့ရှင်အပြင်တင်ပြင်ထိုက်တဲ့တချို့တော့မပြင်နိုင်ပါဘူးစူးရင်လာပါလေနော်ပြင်ဖို့ပုံမှန်က3000ကျော်ကြီးတောင်သူတို့ယူထုတ်ထားတာဟိုဆဲခါကြတော့အဒါဒီအားလုံးဒါပြင်နိုင်ဖို့စာတော့အခက်ခဲရှိကောင်းရှိနိုင်တယ်ဒါပေမဲ့အဲတချို့တလေတော့ပြင်ဖြစ်မှာပဲလို့ကျွန်တော်ထင်တယ်အဲ့ဒါပြင်တဲ့နေရာမှာတော့အဓိကတော့ democracyစီချတဲ့ဒီဒီမိုကရေစီမချတဲ့ဟာကိုဒီမိုကရေစီချအောင်နော်ဒါပြင်ဖို့ရမှာအရေးကြီးပါတယ်နော်ဖက်ဒရယ်ပရင်စစ်ပယ်နဲ့ကိုက်ညီအောင်ပေါ့ပြင်ဖို့တော့အရေးကြီးပါတယ်အခုနှစ်ဖေဖော်ဝါရီလကဖွဲ့စည်းခဲ့တဲ့အခြေခံဥပဒေပြင်ဆင်ရေးကော်မတီမှာနိုင်ငံရေးပါတီ14ပါတီကကိုယ်စားလှယ်တွေတတိပုဂ္ဂလကိုယ်စားလှယ်တွေနဲ့တက်မတော်သားကိုယ်စားလှယ်တွေစုစုပေါင်းအဖွဲ့ဝင်45ဦးနဲ့ဖွဲ့စည်းခဲ့တာပါအဖွဲ့ဝင်45ဦးပါဝင်တဲ့အဲ့ဒီကော်မတီရဲ့အစီရင်ခံစာမှာဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဆင်ဖြည့်ဆွတ်ပယ်ဖျက်နိုင်ရန်နဲ့အသည့်ရေးဆွဲနိုင်ရန်အချက်ပေါင်း3965ချက်ကိုစုစည်းထားတာဖြစ်ပြီးတော့ဇူလိုင်လ15ရက်နေ့ကပြည်ထောင်စုလွှတ်တော်မှာတင်သွင်းခဲ့ကြတာဖြစ်ပါတယ်။အဲ့ဒီအစီရင်ခံစာထဲမှာအချက်ပေါင်း1112ချက်ကိုရှမ်းမျိုးသားဒီမိုကရေစီအဖွဲ့ချုပ် SNLD ကအများဆုံးအကြံပြုထားပြီးရခိုင်မျိုးသားပါတီက858ချက်နဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကအချက်ပေါင်း113ချက်ကိုအကြံပြုထားတယ်လို့သိရပါတယ်။အခြေခံဥပဒေရဲ့အခန်း15ခန်းဖြစ်တဲ့နိုင်ငံတော်အခြေခံမှုအုပ်ချုပ်ရေးနိုင်ငံရေးပါတီများဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ခြင်းကုပြောင်းရေးကာလပြဋ္ဌာန်းချက်နဲ့အထွေထွေပြဋ္ဌာန်းချက်တွေကိုအကြံပြုထားတယ်လို့သိရပါတယ်။ကချင်ပြည်သူပါတီ KSPP အနေနဲ့ပြင်ဆင်ခြင်းတဲ့အချက်တွေကိုတော့ပါတီဥက္ကဋ္ဌကအခုလိုရှင်းပြပါတယ်။သူပြင်တော်လေကြွကြနေတဲ့ပုံမှန်260တိခါပေါ့ဒီစားကပြည်နယ်နဲ့တန်တာကြီးဝန်ကြီးချုပ်ကိုတမတာကရွေးချယ်ပေးရမယ်ဆိုတာဒါကတော့ဒီမိုကရေစီနည်းလမ်းမချောက်အဲ့ဒီပြည်နယ်နဲ့တန်တာကြီးဝန်ကြီးချုပ်ကိုအဲ့ဒီတက်ဆိုင်ရာဒီလွတ်တော်ကနေပြီးတော့မှအများစုထောက်ခံမဲနဲ့တင်မြှောက်လိုက်တဲ့ဟာကိုတမတာကခန့်ပေးတဲ့ပုံစံမျိုးပေါ့နော်ဝန်ကြီးချုပ်အဲ့လိုပုံစံမျိုးဖြစ်စေချင်တာပေါ့ဗျာအဲ့ဒါကတော့ဒါဘာပဲပြောပြောဒီအကိုမပြင်ရဘူးဆိုတာဘာအကြောင်းပြချက်နေပါဒါဟိုမပြင်ရဘူးလို့မပြောတင်ဘူးအကြောင်းပြချက်လည်းမရှိတင်ဘူးဒါနောက်ပြီးတစ်ခုကပုံမှန်436ပေါ့ဒီစားကဘာလဲဆိုရင်ဒါဥပဒေဒီပုံမှန်တစ်ခုပြင်မယ်ဆိုလို့ရှိရင်သူကခွန်ဆင်ကပေါ့တစ်ရခိုင်နှုန်းထောက်ခံမှဆိုတော့အဲ့ဒီအကြီးကဒီပုံမှန်ပြင်တဲ့နေရာမှာတော်တော်လေးကိုအဲဘယ်လို blocking ပြောနော်ဟန်တာဖြစ်စေတာပေါ့လေဆိုဒါမပြင်မဖြစ်တဲ့ဒီပုံမှန်436တို့ပုံမှန်960တိတို့စာရှိဖြစ်ပေါ့ဒါဒီမိုကရေစီနဲ့မကိုက်ရတဲ့အကိုက်ရအောင်ဝိုင်းပြီးပြင်ကြမယ်ဒါတခြားလည်းရှိပါလေအဲဒီပြင်းနေနဲ့တိုင်းရာကြီးကိုအာနာခွဲဝေတဲ့အပိုင်းတွေအဲဒါဒီကိုလည်းဒါဟောစာပေါ့နော်အဲ့မှာပြင်လို့ရနိုင်ပါတယ်
aku aro anak aku ye imla ane ni de, memiya mata api ni dah boleh. Tadi leh hulu lu ya barai. Tercara umma di di puma tercer solution no. Pidau suka lunga dengan doa mak dengan doa si bayu tu mian tu di dengan doa mak lunga kau mesti ya suka puma tercer bo. Dia oleh belu pungsa ni jero pima le senja ni dah bo no. Tadi dong di di pin ni dah. China ตอนนี้ลักษณะการเผยเผยเจ้า NCA ละไม่ยืดทุ่นทาร์ใน China เอ็นอาร์จูริกาเล่ในทางเชื่อเผยสิบองเป็นสิ่งลุ่ดอบเป็นบาปเจ้าหนึ่งใจลงงานสิงหาในจงอาปีตัวเมลุเปียสุนิจาบาร์เล่ในทางเชื่อเผยสิบองที่ขันอุบลฮัตดัมโรเน่จังขันคุณผู้ยิปติกาเฟรมูเพจเจลุเปียนิบิเม่ที่เกิดมาโรดีอุบลยาอาณาอาลงหาผู้มาเวชินีราเพียบีปีเนอสุยามาเราพาลุเป็นคุณมามชีบุลุเล่ในนาการสังเวกาทับยาทับาร์เล่ มันโดยยัดติดเจ็บนะจะใครพูดมีปฏิยัดติดเจ็บกันนะท้องเสียเพื่อสิบองค์ก็ได้เพื่อเรามูเวสุบิโรมาดาวโอตัวโยบิโรบอกว่าเพื่อเรามูน้ำแม่ขันเล่าเวตัวโอปีเช่นเนี่ยปงจันจะโน้ลูเช่นเนี่ยโอตายนาเรียบลูเช่นเนี่ยนิทานอยู่ตามอยู่มากกว่าทุกปีเนี่ยไล่ทุกกูไปจะทั้งคืนเลยสี่ปีอะแม่โอปีรองสุกูอัตฮาร์เรโอปีรองสุกูเนี่ยแต่ใส่เนี่ย อาณาบ้านเอาอาณาเรียนเราอยากเด็กกว่าจะเราปีรองสุขเลยก็จะได้ปีเนี้ยยี่กิสากุตุรุหันเนี่ยก็ดูพันที่ไหนมาโอ้พันที่เป็นเป็นบนโลเรสุบิโรมาโอ้อันนี้ในสีนะบอกเนี่ยก็เนี่ยกันนั่งเท้าเชื่อเพื่อจีบองกับพ่อวัยเวอาณาวิชกายนาเลยปงสัญญาเวแต่พอเราขวนยาเราเวเนาะโอ้ขวนเราเวดีเพื่อปงสันตุปีเนี่ยเนี่ยตุลดต่อเนี่ยสาธิตเหี้ยมาเนี่ยตุสุยานเนี่ยพันที่ทามีไหม เอลปีเนี่ยสุยาเรามาพามาลูกเป็นคนดีพ่อวัยเวอาณาวิชกายนาเป็นสัญญาแต่ก็โอ้จะบอกเลยหันเดียวโอ้นั่นไม่ขันตัวอินทรานยาบอกเลยเอาวุกุโรชงนาระบอกเลยแต่ก็เนี่ยก็แต่เพื่อเรามูฮับบูแต่ปีจังเสน่ห์เลยลูกจะโน้ตเอลูกขันอย่างเงี้ยแต่ท้าวเชฟเพื่อสิบองชิคันอุบลีโกมาเป็นนายดีรอปีเรื่องเซมีอปิตาเนี่ยในมามฮับบูโลเลยสุจาบาร์เอ เอารู้จักโนโดอาร์ตพิยามันเลยได้อารู้มีมาดูบ่อยอย่างนะแต่พอเราสุยาเบกันเลยกันนี่ก็ที่ตั้มโรยยัดติดเจ้ากูพามาวิพันดาวดีทับยาดาดีมาเบียวยานะแต่ก็สิมันได้เฟรมูเลยมาตัวเยวยาแต่พอเราตั้งดาวดีลูลาดีแต่ก็เฟรมปงสังกูเลยมาตัวเยวมาทับยาเยวเอารู้นิทานอยู่ที่เช่นนี้แต่เจ้าเยอะไม่สูงเนาะ อดีตก็ตั้มโต๊ะก็ตั้งแต่ที่ชินเนี่ยแต่ก็สิ่งมันได้เฟรมูกูสั่งจริงเลยแต่เพื่อก็สุยาเพื่อก็เลยแต่กูไม่ติดมาได้เนี่ยตั้มโต๊ะไล่กูไล่เนี่ยเลยสุดเลยปงสันยูพิจิตรเลยเนี่ยจะมาทำยังไงเฟรมูกูสั่งจริงเลยที่มุกเรซิสเนี่ยกูเชื่อมันแค่ไหนปีดูเรียดพอร์ตสันนารีมาป่าวเงเกเรที่เชื่อกันอุบลีกูมีอารมณ์เป็นเส้นจับบุมีอาสุกัดตั้งสูนิจับบาร์เร นักท่องเที่ยวเพื่อสิบองเชื่อกันอุบลีเป็นเส้นยามีมาในงานจวบอย่างอีจีเอเชียนพิจารณาจะเชื่อมสวยจับไปมีอารมณ์ยิ่งในปีรอบเป็นจับบุกุลดดด้วยมาสุนุนีเรกุสเลรีลดดด้วยมาชีเดตจวบลูกชาดูเรตัดที่เป็นยาชนุนีตอนนี้กำลังในเนี่ยที่ได้เห็นปีดูเรกะตั้งสูนิจาราพิบาร์เรชม